Rolex နိုင်ဆိုလို့ရှိရင်တော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေသိပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ Rolex နိုင်ဟာကဘာကျော်တဲ့ brand တစ်ခုဖြစ်ပါတယ်။အရန်ကို luxury ကြတဲ့ design ဖြစ်ပြီးတော့မှအရန်ကောင်းတဲ့ quality ရှိပါတယ်။ Rolex နိုင် company ဟာအခုဆိုလို့ရှိရင် 9.5 billion US dollar တန်တဲ့ company ဖြစ်ပါတယ်။လူတစ်ယောက်ဟာ Rolex နိုင်ကိုပတ်လိုက်တယ်ဆိုလို့ရှိရင်သူဟာချမ်းသာတယ်သူဟာအောင်မြင်တယ်ဆိုတဲ့လက္ခဏာကိုပြလိုက်တာဖြစ်ပါတယ်။ဒီတော့ကမ္ဘာပေါ်မှာချမ်းသာတဲ့ပုံကိုယ်တွေဒါလျှင် Rolex နိုင်ကိုပတ်ကြပါတယ်။ဒါပေမဲ့ Rolex နိုင် company ကိုထူထောင်သူရဲ့အကြောင်းကိုတော့သိမသိကြပါဘူး။သူ့ရဲ့အကြောင်းကလည်းအရန်ကိုစိတ်ဝင်စားစရာကောင်းပါတယ်။ Rolex နိုင် company ကိုထူထောင်ခဲ့သူကတော့ Hans Weldorf ဖြစ်ပါတယ်။သူ့ကိုဂျာမနီမှာမွေးဖွားခဲ့ပြီးတော့သူဟာညီကိုမောင်နှမ3ယောက်ထဲမှာဒုတိယမြောက်သားဖြစ်ပါတယ်။သူငယ်ငယ်လေးမှာပဲသူ့ရဲ့မိဘနှစ်ပါးစလုံးတည်ဆုံသွားပါတယ်။ဒီတော့သူဟာ12နှစ်အရွယ်မှာပဲမိဘမဲ့ဖြစ်သွားပါတယ်။ဒါပေမဲ့သူ့မှာကြီးမားတဲ့အိမ်မက်တွေရှိနေပါတယ်။အဲ့ဒီအိမ်မက်တွေကိုတော့ရက်တန်းလို့မရနိုင်ခဲ့ပါဘူး။သူ့အသက်19နှစ်အရွယ်ရောက်တဲ့အခါမှာသူဟာနာယီစက်ရုံမှာအလုပ်လုပ်ပါတယ်။သူ့ရဲ့လုပ်ငန်းကတော့နာယီတွေကိုလေနဲ့မှုတ်ပေးရတဲ့လုပ်ငန်းပဲဖြစ်ပါတယ်။သူဟာနာယီတွေကိုအရန်ကိုစိတ်ဝင်စားပါတယ်။အသေးစိတ်ကိုလေ့လာပါတယ်။ဘလို့ထုတ်လုပ်တယ်လဲထုတ်လုပ်မှုတွေကိုသူဟာအဓိကထားပြီးတော့လေ့လာပါတယ်။သူအတွေ့အကြုံတွေရှိလာတဲ့အခါမှာတော့သူ့ရဲ့ရောက်ဖဖြစ်တဲ့ Alfred David စီကနေပြီးတော့ငွေချေးပြီးတော့ Weldorf and David ဆိုတဲ့ company တစ်ခုကိုထူထောင်လိုက်ပါတယ်။သူဟာနိုင်ပစ္စည်းတွေကိုနိုင်ငံခြားကနေတင်သွင်းပြီးတော့မှနိုင်အဖြစ်နဲ့ပြန်ဆင်ပြီးတော့ရောင်းပါတယ်။ရတနာဆိုင်ဒီစီကိုသူဟာရောင်းပါတယ်။ရတနာဆိုင်တွေကတော့သူတို့ရောင်းလိုက်တဲ့နိုင်တွေမှာရတနာတွေတက်ပြီးတော့မှသူတို့နာမည်နဲ့ပြန်ပြီးတော့ရောင်းပါတယ်။ဒီ company ဟာအရန်ကိုတိုးတက်လာတဲ့အခါမှာတော့ Hans Weldorf ကသူ့ရဲ့ brand တစ်ခုကိုစတင်ပါတော့တယ်။ဘာသာစကားတိုင်းနဲ့နားလည်ရမယ်ပြီးတော့ခေါ်လို့လည်းကောင်းရမယ်နာမည်ကလည်းတူရမယ်သူဟာအဲ့ဒီနာမည်တွေကိုရွေးချယ်ပါတယ်ဒါပေမဲ့နာမည်မျိုးစုံကိုရွေးချယ်ခဲ့ပြီးမြဲသူဟာလုံးဝမကြိုက်ပါဘူးသူပြောတာကတော့တရက်တော့မနက်ပိုင်းမှာဂျင်းနီနတ်သမီးကသူ့ရဲ့နားနှန်းကိုလာကပ်ပြီးတော့ Rolex ဆိုတဲ့နာမည်လေးကိုတိုးတိုးပြောသွားတယ်လို့သူကပြောပါတယ်ဒီတော့သူ့ရဲ့ brand နာမည်ကို Rolex ဆိုပြီးတော့နာမည်ပေးလိုက်ပါတယ်အဲ့ဒီအချိန်ကစပြီးတော့မှအောင်မြင်မှုတွေအကြီးအကျယ်ကိုရခဲ့ပါတယ်သူဟာတီထွင်မှုတွေစက်တိုက်လုပ်ပါတယ်ကမ္ဘာပေါ်မှာပထမဦးဆုံးရေလုံတဲ့နာရီကို Rolex company ကနေပြီးတော့စတင်ခဲ့ပါတယ်သူဟာအကောင်းဆုံးကုန်ကျန်းတွေကိုသုံးတယ်အကောင်းဆုံးတွေကိုပေးတယ်အရန်ရိုးရှင်းတယ်ဒါကြောင့်မလို့သူဟာနာရီတို့ရဲ့ဘယင်ဖြစ်လာပါတယ်ဒီကြောင်းတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကိုဟာမဖြစ်နိုင်ဘူးဆိုတဲ့အရာတစ်ခုကိုလုပ်တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကိုအရင်ဆုံးပြောရမှာကဖြစ်နိုင်အောင်လုပ်မယ်ဆိုတဲ့အကြောင်းအရာကိုကိုယ့်ရဲ့စိတ်ကိုအရင်ဆုံးပြောပြပါအခုလောလောဆယ်ဖြစ်နေတဲ့ပြဿနာလေးတွေကကိုယ့်ရဲ့အနာဂတ်ကိုမတတ်မှတ်ပါစေနဲ့မဖြစ်နိုင်တာကိုဖြစ်နိုင်အောင်လုပ်နိုင်တဲ့သူဟာကိုယ်ပဲဆိုပြီးတော့တွေးထားပါအဲ့ဒါဆိုလို့ရှိရင်တော့တေချာပေါက်ကိုဖြစ်ချင်တဲ့အရာတွေဖြစ်လာပါလိမ့်မယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာအကျိုးတစုံတရာရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းပဲ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုဆုံးထိအောင်ကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ